ဒီကနေ့သာသနာတော်နှစ်2560ခုနှစ်ကောဇာတကိ1388ခုနှစ်နတ်တော်လာပြီကျော်12ရက်2016ခု12လပိုင်း26ရက်တနင်္လာနေ့နေ့လယ်ခင်းအခါကာလမှာရန်ကုန်တိုင်းဒေသကြီးလယ်ကူမြို့နယ်ကျုံကလေးအုပ်စုရွှေမန်တင်ကျေးရွာတစ္ဆာရွှေစီကျောင်းတိုင်တွင်မှာဆင်းရဲကျင်းပကြတဲ့ခုနှစ်ရက်တာတတိပဒံဘာဝနာကြိုးစားအထောက်ကြတဲ့မြင့်မြတ်တဲ့ဒီလုပ်ငန်းစဉ်ကြိုးစားအထောက်ကြတဲ့အခါကာလမှာဒီကနေ့နေ့ရက်မြောက်နေ့အဖြစ်ဖြင့်တရားဘာဝနာများကြိုးစားအထောက်ကြတယ်။အဲ့တော့ယောဂီတို့ရောရှင်များမိမိတို့ကြိုးစားအထောက်နေတဲ့ဒီလုပ်ငန်းနဲ့ပတ်သက်ပြီးတော့များစွာအထောက်အကူပြုစေဖို့ဆိုတဲ့ရည်ရွယ်ချက်နဲ့တရားဒေသနာများကိုနာယူကြည်ညိုကြမယ်တရားနာတယ်ဆိုတာလည်းပဲတရားအထုတ်တဲ့လုပ်ငန်းကိုများစွာအထောက်အကူပြုပါတယ်တရားအလုပ်ကြိုးစားရတယ်ဆိုတာစိတ်ဓာတ်ခွန်အားနဲ့ကြိုးစားကြရတာပါဟုတ်လားအဲ့တော့မိမိရဲ့စိတ်ဓာတ်ကိုခွန်အားဖြစ်စေတဲ့တရားစကားမျိုးဆိုတာမဖြစ်မနေကြားဖို့လိုအပ်တယ်အဲ့တော့ဒီကနေ့သာသနာ၏ယရနာများအပိုင်းနှစ်ဖြစ်မယ်ပေါ့နော်ဘောဓိပက္ခိယတရား39ပါးအုပ်စုအပြင်တူရာဖွဲ့မယ်ဆိုလို့ရှိရင်ခုနအုပ်စုသတိပဋ္ဌာန်တရား4ပါးသမ္ပဗရံတရား4ပါးအဋ္ဌိဘ4ပါးအိန္ဒြေ5ပါးပို5ပါးဝဇဉ်9ပါးမဂ္ဂင်10ပါးမနေ့ကသတိပဋ္ဌာန်တရား4ပါးပြောခဲ့ပြီးပြီဒီကနေ့သမ္ပဗရံတရား4ပါးအကြောင်းနာယူကြည်ညိုကြမယ်ပေါ့ဒီဘောဓိပက္ခိယတရား39ပါးသည်သာသနာတော်မြတ်ကြီးရဲ့ဘုထိုက်တန်တဲ့ယရနာတွေဖြစ်တယ်လို့ပါဟာရာအတုရိန်ကိုမြတ်စွာဘုရားမုဒ္ဒရာကြီးရဲ့အံ့ဘွယ်ရှိခြင်းနဲ့ဥမာပေးပြီးတော့ဟောထားတဲ့အထဲမှာမနေ့ကထိုက်တင်သလောက်အကျဉ်းတော်ပြောခဲ့တယ်နော်ဒါကြောင့်သမ္ပပဒံတရား၄ပါးဟာလည်းပဲသာသနာတော်ရဲ့ယရနာတွေဖြစ်တယ်လို့ဒီလိုနားလည်ရမယ်နော်အဲ့တော့ဒီကနေ့သမ္မပဒံတရား၄ပါးရဲ့အကြောင်းကိုမှတ်သားကြမယ်ပေါ့အဲ့တော့နံပါတ်၁ဘယ်ကနေစတင်ပြီးတော့ပြောချင်တုံးဆိုတော့သမ္မပဒံတရားဆိုတာဘာလဲသူ့ရဲ့အတိတ်ဘယ်လေးကိုအရင်စပြီးတော့ပြောမယ်သမ္မပဒံသမ္မာဆိုတဲ့စကားလုံးရယ်ပဒါနဆိုတဲ့စကားလုံးရယ်စကားနှလုံးပေါင်းတာသမ္မာဆိုတာကကောင်းမွန်စွာပဒါနဆိုတာပြင်းပြင်းထန်ထန်အားထုတ်တာဘုဒ္ဓံဒဟတိဝဟတိတိပဒါနံဘုဒ္ဓံပြင်းပြင်းထန်ထန်ဝဟတိဒဟတိဆောင်ရွက်လောက်ကင်တက်တယ်အဲ့ဒါကြောင့်မို့လို့ပဒါနံပဒါနလို့ခေါ်တယ်နော်ပဒါနဆိုတာဘာလဲလို့မေးရင်ပြင်းပြင်းထန်ထန်လောက်ကင်ဆောင်ရွက်တက်တဲ့သဘောပြင်းပြင်းထန်ထန်လောက်ကင်ဆောင်ရွက်တဲ့နေရာမှာဘယ်လိုလုံးမှာတော့ဆိုတော့ရှေးကသံမာဆိုတဲ့စကားလေးကထိမ့်ချောင်းပေးထားကောင်းမွန်စွာလိုရပဲဟောအတိဘယ်ကအလွန်ကောင်းတယ်နော်အဲ့တော့သမ္မပဒံဆိုတာကောင်းမွန်တဲ့လုပ်ငန်းကိုပြင်းပြင်းထန်ထန်လုပ်ကင်ဆောင်ရွက်တယ်။ကောင်းမွန်တဲ့လုပ်ငန်းကိုတတ်တောင့်တတ်တာညာညာတာတာလုပ်နေတာမဟုတ်ဘူး။နောက်ကောင်းမွန်တဲ့လုပ်ငန်းကိုဘယ်လိုလုပ်တဲ့ပြင်းပြင်းထန်ထန်လုပ်ကင်ဆောင်ရွက်တယ်။အဲ့ဒီသမ္မပဒံတရားဆိုတာဘယ်နှပါးရှိလဲဆိုရင်၄ပါးရှိတယ်။အလုံးမှတ်သားဖို့ထားကြပြီးသားပါ။ဟုတ်လား။အဲ့ဒါကိုပါဠိလို၄ပါးပိဋကပေါင်းတော်တော်တို့မှတ်သားကြည့်စီခြင်းနဲ့ဥပ္ပန္နနာအကုသလနာဓမ္မနာပဟာနာယဝါယမောတဲ့ဥပ္ပန္နနာဖြစ်ပြီးဖြစ်ဆက်ဖြစ်ကုန်သောအကုသလနာဓမ္မနာယုံညံ့တဲ့အကုသိုလ်တရားတွေကိုပဟာနာယဖယ်ရှားနိုင်ရန်အတွက်ဝါယမောကြိုးစားအထုတ်တယ်။နောက်ဖြစ်ပြီးဖြစ်ဆက်အကုသိုလ်တရားတွေကိုဖယ်ရှားနိုင်ဖို့ယက်တန်နိုင်ဖို့ဆိုတဲ့ရည်ရွယ်ချက်နဲ့ကြိုးစားအထုတ်တယ်။ဒီကောင်တော့ဥရှင်တို့ပုထုဇဉ်တတ္တဝါတွေမှာယုံညံ့တဲ့အကုသိုလ်တွေกายกรรมวจีกรรมมโนกรรมอเนเนดีบัวริยอตันเตยะตะขวินก็บาญาสัวปิ๊ดลุเข็ดตาดิไม่ရှိหูล่ะရှိเนาะไอ้ดิแต่ก็ตะโจอกุโลกันดิဆိုလို့ရှင်အပေလေးပါးကိုပြစ်ချနိုင်သည်အထိစွန့်ဧတ္တိជីជីမာမာရှိခဲ့ရတယ်အဲ့ဒီอกุโลกันเนี่ยဘာနဲ့တူလဲဆိုလို့ရှင်ဦးဇင်းတို့အောင်မြင်တဲ့မျိုးစေ့များနဲ့တူတယ်အစိုးရအစည်းအဝေးအလင်းရောင်အစရှိတာတွေနဲ့တွေ့ရင်အဲ့ဒီမျိုးစေ့ဟာအပင်ပေါင်းမယ်အ
အကုသိုလ်တည်းဟူသောမျိုးရှိအကြောင်းတိုက်ဆိုင်လာလို့ရှိရင်အပေလေးပါးတည်းဟူသောအပင်ဇိုးတွေကိုပေါက်နိုင်သည့်အထိဆွမ်းအတ္တတိတွေရှိနေတဲ့အဲ့ဒီမျိုးရှိတွေကိုဒကာဓမ္မတို့ဦးဇင်းတို့တွေကသိသိထားကမ္မပစ္စယတတ္တိအနေနဲ့သိသိထားတာမဖြစ်စည်းရသေးဘူးဒါကိုနားလည်ရမယ်နော်အပေရောက်နိုင်ကြောင်းအကုသိုလ်ကံတွေဟာဥဒ္ဒေဇင်တူတယောက်စီမှာအနန္တစီရှိတယ်လို့လေရှောဘုရားကြီးကအဲ့လိုတောင်းရေးတယ်။ငရဲကြနိုင်တဲ့ကံအနန္တရှိတယ်၊တိဋ္ဌံဖြစ်နိုင်တဲ့ကံအနန္တရှိတယ်။အဲ့တော့အဲ့ဒါကိုကိုကနားလည်ပြီးတော့အော်ဖြစ်ခဲ့တဲ့အကုသိုလ်တရားတွေကိုငါဖြည့်ဆည်းနိုင်အောင်ကြိုးစားရဦးမှာပါလားလို့ဒါကိုစဉ်းစားပြီးတော့အတုရမယ်။အဲ့တော့နံပါတ်1တမ္ပဗရံတရားဖြစ်ပြီးဖြစ်စေအကုသိုလ်တရားတွေကိုဖယ်ရှားနိုင်အောင်ရပ်တန့်နိုင်အောင်ကြိုးစားတာဖြစ်နေတဲ့အကုသိုလ်ကိုလည်းပဲရပ်တန့်နိုင်အောင်ကြိုးစားဖို့လည်းလိုတယ်အဲ့ဒါကအဲ့ဒီလေအကျုံးဝင်နေအောင်နောက်နံပါတ်1သမဗရံတရားကဘာလဲဆိုတော့အနုပ္ပန္နနာအကုသလနာဓမ္မနာအနုပ္ပါဒာယဝါယမောတဲ့မဖြစ်သေးတဲ့အကုသိုလ်တရားတွေကိုမဖြစ်အောင်ကြိုးစားတာဥပပြီးတော့ရှင်းအောင်ပြောရရင်တော့ဖြစ်နိုင်권ရှိတဲ့အကြောင်းတိုက်ဆိုင်ရင်ဖြစ်လာမယ့်အကုသိုလ်တရားတွေကိုမဖြစ်အောင်ကြိုတင်ကာကွယ်တားဆီးတာတရားဓမ္မတို့ဦးဇင်းတို့ကုထုဇင်တွေဆိုတာကအနုတ္တယကိလေသာကိုမပယ်ရသေးတဲ့အခါကျတော့အာယုန်နေနဲ့တွေ့လာတဲ့အခါမှာကိုယ်စိတ်ထဲမှာကောင်းတယ်ထင်ရင်ຢာကဆိုတဲ့ဆွဲမဲ့မှုလောဘဆိုတဲ့လိုချင်မှုဒီကိလေသာတရားတွေအကုသိုလ်တရားတွေကတေချာပေါက်ဖြစ်လာမှာတတိနဲ့ဝရိယနဲ့မတားဆီးဘူးဆိုရင်ပေါ့နော်အနုတ္တယကိလေသာဆိုတာကအစဉ်ကိန်းနေတာမျိုးစေ့သဘောအနေနဲ့ရှိနေတာလိုချင်တတ်တဲ့သဘောလေးမကြည်မနှက်ဖြစ်တတ်တဲ့သဘောလေးဟုတ်လားအဲ့ဒီအနုတ္တယကိလေသာသဘောကရှိနေတော့လိုချင်တရားတွေ့တာနဲ့အာယုံတွေ့တာနဲ့တန်းပြီးတော့လောဘကဖြစ်လာတာမကြည်နှက်เสียအာယုံမြင်လိုက်တာနဲ့ကြားလိုက်တာနဲ့ဒေါသကတန်းပြီးတော့ဖြစ်လာတာနော်ရှင်ပြိုင်เสียတွေ့တာနဲ့မာနကတန်းပြီးတော့ဖြစ်လာတာအဲ့တော့ဒကာမတို့ဦးဇင်းတို့တွေကဒီလောဘဒေါသမောဟတွေကအကြောင်းတိုက်ဆိုင်လာရင်ဖြစ်ကြအောင်ပါအဲ့ဒီလောဘဒေါသမောဟတွေအာကြီးလာရင်ဝစီကံအားနဲ့နှုတ်ကထွက်ပြီးတော့ကြောကြအောင်ပါမကောင်းတဲ့စကားတွေကကာယကံမြောက်လွန်ကျူးမှုတွေကလည်းဖြစ်ကြအောင်ပါဘာအမခံခြင်းမှမရှိသေးဘူးနော်လာမယ့်အနာဂတ်မှာမနေ့ပြန်မှာတပတ်ခါမှာနောက်နှစ်ခါမှာနောက်ဘဝမှာအကုသိုလ်တွေဟာဖြစ်အောင်မယ်ဆိုတာအလွန်မှသိကြတယ်ဘာလို့ဖြစ်မှာတော့လို့မေးအနုတ္တယကိလေသာကိုမပယ်ရသေးတာကတကြောင်ကိုယ်စိတ်ထဲမှာတွေ့လာတဲ့အာယုန်တွေနဲ့ပတ်သက်ပြီးတော့အမြင်မရှင်းတာကတကြောင်အာယုန်တွေတွေ့လာတဲ့တွေ့လာတိုင်းအဲ့ဒီຢာကဒေါသမောဟဆိုတဲ့ကိလေသာတွေဖြစ်လာမယ်ဖြစ်လာရင်သူနဲ့တန်တဲ့ကာယကံဝစီကံမနောကံတွေဆိုတာလည်းပဲဖြစ်လာလိမ့်မယ်ဒါကိုကိုယ်ကနားလည်ပြီးတော့ငါအကုသိုလ်ကံတွေမဖြစ်အောင်တော့ကြိုတင်ပြီးတော့ကြိုးစားမှဖြစ်မယ်အဲ့ဒီတည်းကနော်အဓိကထားပြီးတော့ကြိုးစားမှာကအကုသိုလ်ဆိုတာကတော့တောတာပံပုဂ္ဂိုလ်တောင်မကင်းသေးဘူးဟုတ်လားအဲ့တော့အပေချားလောက်တည်တည်ဆိုရတဲ့အကုသိုလ်ကံတွေကတော့တတ်နိုင်နေမြငါမဖြစ်အောင်ကြိုးစားမယ်လို့ဒီစီကူးမျိုးကတော့အနည်းဆုံးရှိရမယ်ပေါ့နောက်အပေချနိုင်တဲ့အကုသိုလ်ကံဆိုတာကနောက်သက္ကာယဒိဋ္ဌိနဲ့ရှင်တဲ့အကုသိုလ်ကံတွေကအပေချနိုင်တာပဲဟုတ်လားနောက်သူမြတ်သက်ချင်းသူမဥစ္စာခိုးချင်းနောက်သီလတွေပြည့်စည်မယ်အလောက်ထိယုံရင်ကြံထက်မယ်ဆိုရင်အပေမကြနိုင်ဘူးလားကြနိုင်တယ်အဲ့ဒါကိုနားလည်ပြီးတော့မဖြစ်သေးတဲ့အကုသိုလ်တရားတွေမဖြစ်အောင်ဆိုတဲ့ရည်ရွယ်ချက်နဲ့လည်းကြိုးစားရတယ်တဲ့အကုသိုလ်နဲ့ပတ်သက်ပြီးတော့နှစ်ချက်ဖြစ်ပြီးဖြစ်စေအကုသိုလ်တရားများကိုဖယ်ရှားဖို့ရပ်တန့်ဖို့ကြိုးစားတာမဖြစ်သေးတဲ့အကုသိုလ်တရားတွေကိုမဖြစ်အောင်ကြိုးစားတာနှစ်ချက်နောက်ကုသိုလ်နဲ့ပတ်သက်ပြီးတော့လည်းပဲနှစ်ချက်ပဲအနုပါဏာနာကုသလနာဓမ္မနာဥပါဒါယဝါယမောတဲ့မဖြစ်သေးတဲ့ကုသိုလ်တရားတွေကောင်းမြတ်မှုတွေကိုဖြစ်ပေါ်အောင်ဟဲ့ဆိုတဲ့ရည်ရွယ်ချက်နဲ့ကြိုးစားတာပို့ပြီးတော့ဦးဇင်းတို့အကျေကျေပြန့်ပြန့်ပြောရရင်တန်ဇေယတစ်ချောင်းလုံးတစ်ခါမှမဖြစ်ဘူးသေးတဲ့ကုသိုလ်တရားတွေဖြစ်အောင်ကြိုးစားမယ်ဆိုတဲ့စိတ်ဓာတ်တန်ဇေယတစ်ချောင်းလုံးတစ်ခါမှမဖြစ်ဘူးသေးတဲ့ကုသိုလ်ကတော့လောကုတ္တရာကုသိုလ်၄ပါးကိုရည်ညွှန်းတာမဟာကုကုသိုလ်ဆိုတဲ့ဇန်ကုသိုလ်တွေကတော့ဒီဘဝမဖြစ်ဘူးခဲ့တော့ဟိုးဘဝတန်တရားတစ်လျှောက်ဘဝတစ်ခုကတော့တေချာဘောဖြစ်ခဲ့ဘူးတဲ့တခါဘူးမှမဖြစ်ဘူးတဲ့ကုသိုလ်တရားကတော့သောတပတ္တိမေသဂရဂါမိမေအနာဂါမိမေအရဟတမေလို့ဆိုတဲ့လောကုတ္တရာကုသိုလ်
4ပါတစ်ခါမှမဖြစ်ဘူးသေးဘူးအဲ့ဒါမျိုးတွေကိုယ်တန်တမှာဖြစ်အောင်ဆိုတဲ့ရည်ရွယ်ချက်နဲ့ကြိုးစားရမယ်တဲ့နော်နောက်ကုသိုလ်နဲ့ပတ်သက်ပြီးတော့နောက်ဆုံးသမ္မာပဒံကဘာလဲဆိုတော့ဥပ္ပန္နံံကုသလနံဓမ္မနံဘိညောဘာဝါယဝါယမောတဲ့ဖြစ်ပြီးသားကုသိုလ်တရားတွေကိုတိုးတက်ခိုင်မြဲသွားအောင်ကြိုးစားလာတရားဓမ္မတို့ဦးရှင်တို့မှာသီလတမာတိပညာဒီကုသိုလ်ကောင်းမှုလေးတွေဟာထိုက်သည့်အားလျော်စွာဖြစ်ပူပါလေဒါပေမဲ့ခိုင်မြဲမှုတောင့်တင်းမှုတော့မရှိကြသေးဘူးသီလကရှိတဲ့အခါရှိတယ်မရှိတဲ့အခါမရှိဘူးဟုတ်တယ်မဟုတ်လားတမာတိကလည်းရှိတဲ့အခါရှိတယ်မရှိတဲ့အခါမရှိဘူးပညာလည်းဖြစ်တဲ့အခါဖြစ်တယ်မဖြစ်တဲ့အခါမဖြစ်ဘူးပညာဆိုရင်မဖြစ်တဲ့အခါကပဲများတယ်ပေါ့အဲ့တော့ကိုကနားလည်ပြီးတော့အဲ့ဒါတွေကိုခိုင်မြဲအောင်ကြိုးစားရမယ်ဟုတ်လားလေဒီဆရာဘုရားကြီးကဘောဓိဝေခယဒီပဏီထဲမှာနော်ဒီသီလတမာရိပညာခိုင်မြဲအောင်ကြိုးစားရမယ်ဆိုတဲ့အပိုင်းနဲ့ပတ်သက်ပြီးတော့ဗာရည်ထားလဲဆိုတော့သောတပတ္တိမေညာပူညာကိုရရင်သီလခိုင်မြဲတယ်တဲ့အနာဂမ်ဖြစ်သွားပြီဆိုရင်တော့တမာရိခိုင်မြဲလိမ့်မယ်တဲ့ပညာကတော့ယဟန္တာဖြစ်မှခိုင်မြဲမယ်တဲ့ဟောအတဘာလဲဆိုလိုတာကဒီမေညာပူညာတွေရမှဖြစ်ပြီးသားကုသိုလ်တရားတွေဟာခိုင်မြဲတဲ့အစဉ်ကိုရောက်မယ်ဒါကိုနားလည်ပြီးတော့အဲ့လိုမျိုးဖြစ်အောင်မလုပ်အောင်တော့ကြိုးစားရမယ်အဲ့တော့ဦးဇင်းတို့တမ္ပပဒံတရား၄ပါးနော်ဖြစ်ပြီးဖြစ်စေအကုသိုလ်တရားတွေကိုပယ်ရှားရပ်တန့်နိုင်အောင်ကြိုးစားလာမဖြစ်သေးတဲ့အကုသိုလ်တရားတွေကိုမဖြစ်အောင်ကြိုးစားလာမဖြစ်သေးတဲ့ကုသိုလ်တရားတွေကိုဖြစ်အောင်ကြိုးစားလာဖြစ်ပြီးသောကုသိုလ်တရားတွေကိုတိုးတက်ခိုင်မြဲအောင်ကြိုးစားလာအဲ့ဒီတမ္ပပဒံကောင်းမွန်စွာပြင်းပြင်းထန်ထန်အားထုတ်တတ်တဲ့နော်ရည်ရွယ်ချက်မှန်မှန်နဲ့မှန်ကန်တဲ့နည်းလမ်းနဲ့ဒီကြိုးစားအားထုတ်တဲ့သမ္မာပဒံတရား၄ပါးဆိုတာကလက်တွေ့ကြကြပြောရရင်တတိပဒံတရား၄ပါးကိုအာထုတ်တိုင်းအာထုတ်တိုင်းဒီသမ္မာပဒံတရား၄ပါးရဲ့သဘောကအကျုံးဝင်သွားပြီသားပဲတတိတစ်ချက်ထားလိုက်တိုင်းထားလိုက်တိုင်းဒီသမ္မာပဒံ၄ပါး၄ကိစ္စလုံးပြီးပြီသားပဲအဲ့ဒါလေးကိုလက်တွေ့နားလည်သိခြင်းတာနော်ဒီခန္ဓာမှာတင်ရှားဖြစ်နေတဲ့ဘယ်ယုံနံသဘာဝတရားရဲ့ပုံမှန်မရှိမမကကအောက်မေ့နေခြင်းလို့ဆိုတဲ့တတိကိုထားလိုက်တာနဲ့တတိရှိလိုက်တာနဲ့မဖြစ်သေးအဖြစ်ပြီးဖြစ်စေအကုသိုလ်တရားတွေကိုဖယ်ရှားနိုင်အောင်ကြိုးစားရလဲရောက်တယ်။ဟောတော့သူကမဲ့ညာပုံညာရဖို့အတွက်ရည်ရွယ်ပြီးတော့လုပ်တာဆိုတော့အဲ့ဒီကိစ္စမဖြစ်သွားတော့အကျုံးဝင်သွားတယ်။နော်မဖြစ်သေးတဲ့အကုသိုလ်တရားတွေကိုမဖြစ်အောင်ကြိုးတင်ကာကွယ်တားဆီးတဲ့လုပ်ငန်းကိုလည်းဆောင်ရွက်ပြီးသားဖြစ်တယ်။ဒါအလုံးနားလည်ရနော်။ဟုတ်တယ်မဟုတ်လား။ပြီးတော့ဗာဆက်ပြောမှာတော့မဖြစ်သေးတဲ့ကုသိုလ်တရားတွေကိုဖြစ်အောင်လုပ်နေရလဲရောက်တယ်။ဖြစ်ပြီးသားကုသိုလ်တရားတွေကိုတိုးတက်ခိုင်မြဲသွားအောင်ကြိုးစားရလဲရောက်တယ်။ဒါကြောင့်တတိတစ်ချက်ထားလိုက်တိုင်းထားလိုက်တိုင်းသမ္မာပဒံတရား၄ပါးဟာအကျုံးဝင်နေတယ်ဆိုတာကိုဝမ်းမြောက်ဖွယ်ရာအတက်ဖွယ်ရာမတွေ့ရဘူးလား။တွေ့ရတယ်။ဒါကြောင့်ကိုလုပ်နေတဲ့လုပ်ငန်းလေးတွေရဲ့တန်ဖိုးကိုနားလည်ရမယ်ဆိုတာဒါတွေလည်းပဲပါတယ်နော်။အေးဒါကြောင့်ပိဿပေါင်းသူတော်တို့ဒီဘောဓိပက္ခိယတရားတွေဆိုတာကနောက်တစ်ခုနဲ့တစ်ခုအများကြီးဆက်ဆက်နေတဲ့သဘောရှိတယ်။ဒါကြောင့်တခုတခုပြောတဲ့နေရာမှာနားလည်အောင်ကြည်ပြုံအောင်နားထောင်ထားဖို့လဲလိုတယ်ပေါ့နော်အေးဒါကဦးဇင်းတို့တမ္ပပဒံတရားဆိုတာပါလဲတမ္ပပဒံတရား၄ပါးရဲ့အဓိပ္ပာယ်ဒါဦးဇင်းတို့ပြောပြီးပြီအဲ့တော့ဒီတမ္ပပဒံတရား၄ပါးကိုနော်ကြိုးစားအားထုတ်တဲ့နေရာမှာဘယ်အတိုင်းတာဒီကြိုးစားအားထုတ်ရမလဲဆိုတဲ့အပိုင်းလေးကိုဆက်ပြီးတော့မှတ်သားကြည့်မယ်ဟုတ်လားဝရိယကောင်းမွန်တဲ့ဝရိယကိုထားတဲ့နေရာမှာဘယ်အတိုင်းတာဒီထားရမလဲရောအဲ့ဒါကိုမြတ်စွာဘုရားကကာမန္တဇောစာနာရုစာအဋ္ဌိစာအဝတိတတုတတိတိဥပတုတ်တုမန္တလောဟိတံယန္တံပုရိသဓမ္မေနပုရိသဝရိယေနပုရိသပရကမေနပတ္တပံနတံအပပုဏိတဝဝရိယတတန္ထာနံဘောဟိတတိလို့အတိအလင်းဟောတယ်။နောက်အဓိပ္ပာယ်ကဘာပြောတော့ကာမန္တဇောစာနာရုစာအဋ္ဌိစာအဝတိတတုတတိတိငါးရဲ့ခန္ဓာကိုယ်ကြီးမှာတဲ့တဇောအရေးနောက်အဋ္ဌိအယောကာမံတဇောစနာရုစနာရုဟာအကျော်အဋ္ဌိဟာအယောအရေရဲ့အကျော်ရဲ့အယောရဲ့အဝတိတတုကျွင့်ကြံမှုလဲကျွင့်ကြံပါစေနော်အရေကြံခြင်းလဲကြံပါစေအကျော်ကြံခြင်းလဲကြံပါစေအယောကြံခြင်းလဲကြံပါစေနော်တတိတိမန္တလောဟိတံဒီခန္ဓာကိုယ်ကြီးမှာအသားတွေအသွေးတွေဥပတုတ်တုခန်းချောက်ခြင်းခန်းချောက်သွားပါစေဒါကိုဦးဇင်းတို့အင်္ဂါ၄ပါးနဲ့ပြည့်စုံတဲ့ဝိရိယလို့ဒီလိုသတ်မှတ်တယ်။
နော်အရေးကြံခြင်းကြံပါစေအကျိုးကြံခြင်းကြံပါစေအယိုးကြံခြင်းကြံပါစေအသာသွေးခန့်ခြင်းခန့်တော်ပါစေဟောဘယ်နှပါတော့လေးပါနော်ယောက်ျားတို့ရဲ့ဇွဲလုံးလာဝိရိယနဲ့ဒါကတော့ဟောမိန်းမတို့ရဲ့ဇွဲလုံးလာဝိရိယမပါဘူးလို့ဆိုလိုတာတော့မဟုတ်နော်ဒီမှာအထုတ်တဲ့လူကအမျိုးသမီးတွေကြီးပဲယောက်ျားကတကယ်ကိုမဖြစ်သလောက်ပဲဟုတ်လားအေးယောက်ျားတို့ရဲ့ဇွဲလုံးလာဝိရိယနဲ့နော်ကြိုးစားလို့သာရာယူမှလို့ရှိရင်မရမချင်းဘယ်တော့မှမလျှော်ဘူးဆိုတဲ့အဲ့ဒီလိုမျိုးဇွဲလုံးလာဝရိယ။နောက်အမျိုးသမီးတွေလည်းပဲကြိုးစားမယ်ဆိုရင်မရနိုင်ဘူးလား။ရှားနိုင်တာပဲ။ဒါကတော့အတီလင်းရဆော်ပြဟောထားတာရှိပါတယ်။ဟုတ်လား။အေးအဲ့လိုမျိုးဝရိယကိုနော်အမြင့်ဆုံးအထိမြင့်တင်ပြီးတော့လုပ်ရမယ်တဲ့။ဟုတ်ရဲ့လား။နောက်ဒီအချက်လေးကအလွန်သတိထားစရာကောင်းတယ်နော်။နောက်တချို့ကပြင်းပြင်းထန်ထန်လုပ်လို့ရှိရင်အတ္တကိလေသာတွေမြန်ဝင်လိမ့်မလားလို့စဉ်းစားကြတာရှိတယ်။ဟုတ်လား။ဒီနေရာမှာအတ္တကိလမထဆိုတာကဣဒ္ဓဘောင်းတတဘောင်းတို့နော်ကိုယ့်ကိုယ်ကိုတက်တက်ညှင်းစေတဲ့အနေအထားမျိုးကိုသာဆိုလိုတာနော်အခုဟာကအဲ့လိုမဟုတ်တကယ်မြင့်မြင့်တဲ့လုပ်ငန်းစဉ်ကိုရွတ်ရွတ်ချွန်ချွန်နော်ကြိုးစားအားထုတ်ရဟုတ်လားဒါကြောင့်နည်းနည်းလေးနာတာကျင်တာလောက်နဲ့နော်နည်းနည်းလေးထိခိုက်တာလောက်နဲ့နော်စိုးရိမ်မှုတွေထိတ်လန့်မှုတွေဝင်ပြီးတော့လုပ်ငန်းကိုရှော့ချလိုက်မယ်ဆိုလို့ရှိရင်နော်လိုရာခရီးကိုရောင်းနိုင်မှာမဟုတ်ဟုတ်ရလားဒါကြောင့်မြတ်စွာဘုရားဟောတဲ့ဒီဒေသနာလေးကိုစွဲအောင်မှတ်ရမယ်ပေါ့နော်။အရေးရဲ့အကျိုးရဲ့အယိုးရဲ့ကျွင်းကြံခြင်းကျွင်းကြံပါစေ။အသာအသွေးခန့်ခြင်းခန့်တော်ပါစေ။လှုပ်လို့သာရာယူမှန်ရင်အဲ့ဒါကိုမရမချင်းဘယ်တော့မှမလျှော်ဘူးဆိုတဲ့ဝိရိယမျိုးရှိရမယ်လို့မြတ်စွာဘုရားအဲ့လိုဟောပါတယ်။ဟုတ်လား။ဒါကဦးဇင်းတို့တပ္ပပဒလုံလဝိရိယနဲ့ထားရမယ့်အတိုင်းအတာလေး။နောက်ဆက်ပြီးတော့ပြောချင်တာကအဲ့ဒီတမ္ပပဒံလုံလဝရိယမရှိရင်မရှိသလောက်ဆင်းရဲကြလိမ့်မယ်ဆိုတဲ့အပိုင်းနဲ့ရှိရင်ရှိသလောက်ချမ်းသာဒုက္ခနဲ့ပြည့်စုံကြလိမ့်မယ်ဆိုတဲ့အပိုင်းကိုဆက်ပြီးတော့ပြောပါမယ်။ဟုတ်လား။တမ္ပပဒံလုံလမရှိရင်မရှိသလောက်ဆင်းရဲလိမ့်မယ်။ရှိရင်ရှိသလောက်အဲ့ဒီဆင်းရဲဒုက္ခတွေငြိမ်းပြီးတော့ချမ်းသာဒုက္ခနဲ့ပြည့်စုံကြလိမ့်မယ်။ဒီနေ့မှကြားဖြတ်ပြီးတော့တခုဦးဇင်းပြောချင်တာရှိတယ်။အဲ့ဒါကဘာလဲဆိုတော့အဲဟုတ်တော့ပါဠိတော်ထဲမှာမြတ်စွာဘုရားဟောထားတာလေးဘိုင်းစာလေးတစ်ခုဒီမြတ်စွာဘုရားရဲ့သာသနာဟာတခြားသောเนาะမမကံကံမတိမမြင်မဲနဲ့ဆုံးမထားတဲ့အဆုံးအမတွေနဲ့မတူဘူးတဲ့เนาะတခြားသောပုဂ္ဂိုလ်တွေရဲ့အဆုံးအမတွေဆိုတာကเนาะလုံလဝရိယရှိရင်ရှိသလောက်ပင်ပန်းတယ်လုံလဝရိယမရှိရင်မရှိသလောက်တတ်တာတယ်တဲ့မှားယွင်းစွာဟောထားတဲ့အဆုံးအမတွေဆိုလို့ရှိရင်လုံလဝရိယရှိရင်ရှိသလောက်စင်ရဲလုံလဝရိယမရှိရင်မရှိသလောက်ချမ်းသာတယ်။အောင်းဆိုသူဆုံးမထားတာကွာစားအစားတဲ့ကွာစားဘာဖြစ်နေလဲမှားနေတာ။အမှားလန်းကြီးကတော့မလျှောက်ရင်မလျှောက်သလောက်တတ်တာတယ်။လျှောက်ရင်လျှောက်သလောက်စင်ရဲတယ်ပင်ပန်းတယ်။ဟုတ်တယ်မဟုတ်လား။ရသော်ဘုရားရဲ့အဆုံးအမကြတော့အဲ့လိုမဟုတ်ဘူး။ယာနုံးပြိတော့အမှန်ကန်တဲ့အတွေ့အကြုံဝရိယရှိရင်ရှိသလောက်ချမ်းသာတယ်။ဝရိယမရှိရင်မရှိသလောက်စင်ရဲမယ်တဲ့။အရှောင်းရင်ရှောက်တယ်လို့ခရီးရောက်မယ်မရှောက်ရင်မရှောက်တယ်လို့ခရီးမရောက်ဘူးပေါ့ဒါကြောင့်ဒီအစုံအမကောင်းနေနဲ့တွေ့လာတဲ့အချိန်မှာကိုယ့်ဘက်ကစူးစမ်းအထုံးဖို့ဆိုတဲ့အဖို့ခါကိုထိုက်ထိုက်တန်တန်ပေးနိုင်ကြဖို့တော့မလိုဘူးလားလိုတယ်ဟုတ်လားအဲ့တော့ဒီနေရာမှာဦးဇင်းတို့ထိုက်ထိုက်တန်တန်စူးစမ်းအထုံးဖို့ဒီလိုတော့အဖို့ခါကိုမပေးလို့တော့ဆင်းရဲဒုက္ခကြုံရတယ်ဆိုတာလေးနဲ့ပတ်သက်ပြီးတော့တော့ဒီထဲမှာရုပ်ရည်ဒီထဲမှာလူငယ်လေးတွေလည်းပါတယ်ပေါ့နော်မှတ်သားစရာအမြဲစွာဖျားလက်ထက်ကအဖြစ်ပြက်လေးတစ်ခုနဲ့အဲ့ဒီအဖြစ်ပြက်ကိုအကြောင်းပြုပြီးတော့ဟောထားတဲ့ဇတ်တော်လေးတစ်ပုဒ်ကိုတူတူလေးအရှင်တို့ပြောပြမယ်ဟုတ်လားမြတ်စွာဘုရားလက်ထက်ကရဟန်းတော်၃ကြိမ်လောက်နော်မြတ်စွာဘုရားရဲ့သာသနာတော်ဝင်လာပြီးတော့သူတို့ကအသက်ကြီးမှရဟန်းပြုကြတာဆိုတော့နော်ဇာပိတင်ခြင်းကိစ္စကိုဇောက်ချပြီးတော့မဆောင်ရွက်နိုင်တဲ့အတွက်ကြောင့်တရားဘာဝနာကြိုးစားအထုတ်ခြင်းလို့ဆိုတဲ့ဝိပဿနာဒုရခန္ဓာရဲ့သဘောကိုမှန်မှန်ကန်ကန်သိမြင်အောင်ကြိုးစားအထုတ်ခြင်းဆိုတဲ့တာဝန်ကိုပဲသူတို့ထမ်းဆောင်မယ်ပေါ့နော်။ဂန္ဓဒုရမြတ်စွာဘုရားရဲ့ဒေသနာတွေကိုလေ့လာလိုက်စားမှတ်သားပြီးတော့တစဉ်ပြန်လည်ပြောပြတဲ့ဂန္ဓဒုရတာဝန်ကိုသူတို့မဆောင်ရွက်နိုင်ဘူးပေါ့။အဲ့ဒါနဲ့မြတ်စွာဘုရားကြီးကကမ္မဋ္ဌာန်းတရားတောင်းပြီးတော့နော်တော်ရဲ့ဒေသတစ်ခုကိုတိတိယောက်ယောက်လုံနိုင်ဖို့ဆိုတဲ့ရည်ရွယ်ချက်နဲ့စွန့်ခွာပြီးတော့ထွက်သွားကြတာ။တော်ထွက်သွားကြတယ်လို့ဆိုကြပါစို့။အဲ့လိုထွက်သွားကြတော့အဲ့ဒီယဟန်တော်တွေထဲမှာတပါးသောယဟန်ကတော့ဘလို့စဉ်းစားလဲဆိုတော့ငါကတော့သူတို့လိုတောတဲ့လိုက်ပြီးတော့အဲ့လောက်ကြီးရတော့မလုံနိုင်ဘူး။ဟောမြတ်စွာဘုရားရဲ့အနီးပါးမှာနေရလို့ရှိရင်နောက်ပစ္စည်းလေးပါးနဲ့ပတ်သက်ပြီးတော့လည်းဘာမှပူပန်ကြောင်းကြရစရာမလိုဘူး။လူတွေပြောရင်တော့စားဝတ်နေရေးအလွန်ပြေလေတယ်ဆိုတဲ့အဓိပ္ပာယ်မျိုးပေါ့။ဟုတ်လား။အဲ့ဒါနဲ့တိတိယောက်ယောက်
lâu chuyện cái hiện đại xây mà xí để tôi cho tôi qua đó lấy mà đồ vũ để nhớ so về cháu nó mà về nề gì đấy hầu là ấy lâu này uzen đâu ồ cậu nào có lâu nay đi phía gì mà lâu nay đi phía gì nề gì vậy thì cái đó bố mang công nó nề nào về đi hầu là hầu là rồi nề gì vậy thì cái địa bì địa công đồ bì đó nó hòa nguyên tông là cho lô hòa chút để chỉ nhau hòa chút để chỉ nhau bì cho đó đó để đồ bì rồi thì à đâu giờ để nhà nó đi cái đó để cái chú chú chồng chồng chú ra à đâu khi để đối tượng thu cha mua đi nè bán lại đấy bà thu cha lại cho đó ta thì à để xào luôn à chỉ chỉ luôn thu cha mua mà nó ở là cái bà luôn cho đó à đó còn cả nhà nào chết để cho đấy anh đi thảo qua ta thì à đâu khi để luôn hóa như hiện tại nó ở là này tôi bán lại cho đấy cháu mà chẳng gì để nhà ở đó là về hòa luyện tông là cái đó tu nhị xóa công đó đấy đặc biệt mẹ có nhất để về mà thu cha mua rồi bà được không mà mới xí đã lấy xin nó thì à đó tôi có này nó chỉ cần là rồi đi lâu về công đoạn là lâu lâu ra là nè mà lâu lâu ra là về áp phát điện toàn nó đi lâu nên về bỏ được khu gặp bi rồi đấy công đoạn ông mà về hậu đề mà là ta mới thấy cái đà là lưu đi xuống đà rồi cô ý chí để thiên hạ của về cô lâu già là bà về hậu là đó cô ý chí để thiên này xuống đà là về cô yết tuyết che mưa giông chết là để áp chi được khu về cô bị lùm nhau tuyết che lại được đấy cô tuổi trẻ lại đào bộ mà bút đi bì rồi cô ấy ấp xì cái thua là về cô thua là để ấp xì này cô vào lại bì rồi lâu đào về hậu đầm hậu là ấy cô lấy về sau đó cái cháu mà chẳng gì để nhà hay tuổi trẻ bộ mà tâm yêu về nó lại tuổi nó vào bé má mẹ ní nó tất đà mẹ đã là tuổi trẻ lại đó đó để tuổi này nhà nó để tuổi trẻ mua già rồi lại tâm yêu về nó già đúng đó không ai gì của già ông chỉ giàu giàu tao bì rồi lâu mẹ lâu tiền này số để ấp xì về thua đấy tuổi trẻ mua già thua là để ấp xì cả tâm yêu sẽ bị rồi đối diện cả má là nè mà nay giờ là nè nè quay ra mua điểm nhà gì phim đồ rồi là phim đồ này nó qua giờ nào phim đồ này giờ con mồ này phim con gì thoát đồ rồi thì má đó bắt thu cha mồ má mới xí rồi là cháu nó nhà giàu là bị nhà nó đi giàu là bị sợ rồi làm nhà xóa bây giờ cái gì nhà nó đi nè sáu cái biểu đi đấy thằng má bây giờ thằng nào đấy mà lão thì biểu thằng nó sợ nó cha gì sáu cái biểu đi đấy nhà xóa bây giờ sợ là cái lối ra cái lòng biểu ở đây luôn zaga biểu đạt nhớ so với anh ấy ở đây nhà nó đi nhà đi đi zaga đi biểu này là hồ số đó cả nó biến luôn cháu mà chân đi chết đi nhà hàng cha đi ở đây nhà hàng vậy là mấy cái tít ta đi nó cha đi ở đây tôi gặp luôn xin lao luôn rồi ô chị ra nhớ so với anh cả ở đây nhà hàng này này zaga đi biểu lại đó khát vui mất sản mà lúc đó gì đó là sao đấy mà hậu là nhớ so với anh cả zaga đó đi biểu lại đó khát vui mất sản tôi đâu có mấy nhà phụ nhà số đấy tiếc đâu đi ở nhà là luôn nhớ so với anh cả zaga biểu đó nga ga ro ba de ya ru ma mya de tu jao nga go myet swa phya ga a phet lou pyo ta kha ma sa kha ma pyo tu sa kha pyo si chin ne myet swa phya tu go da mae myet swa phya tu go sa kha pyo le so la ma shi a lo tu ga blo sin da lo so lo a lo so lo shi yin nga le be no a khu che chin me taya a thut pi lo mae nyan phu nyan go phit si me myet swa phya go nga ne a tu da kwa sa kha pyo so si me ho tu a lo taung sin da no a ya yauk chin na bo no ba phit chin ne a ya yauk chin na yauk chin nó già rồi là để giáo chuyện này giáo đàm tôi từ giáo mà giáo toàn, hầu là giáo chuyện lố giáo đàm ở hồ nó giáo này bị chuyện này giáo toàn rồi, mà giáo vũ chuyện này bị lâu giáo chuyện giáo mà họ, hầu là, ở đây này tôi à, bậc khai nhân này xây địa bồ đấy, ở đây này giúp đến chùa dài, nhà đến nhà luôn chùa dài đấy, chùa dài này cha mà hậu đệ tôi giàu chuyện chuyện này mà mua á, mới xíu, ở đây này nhà ấy chuyện này mà ấy vũ bị bị rồi, ở đây mất đại gia bị rồi. Nào đó tôi à, cháu nhà ở bên bắc à, vay anh đào mà thuê bì rồi, ít chi mà số luôn, nó, mất đây giờ, thế nhà sao, làm mất đây giờ, đi luôn bên tôi à, ở đây ăn thâu đây cả giờ rồi, tôi giờ tôi bảo à, khu gì bên tôi, khu gì tao chuyện này tôi bảo nhiều bỏ, hầu là, ở đây này, nó, chuyện gì lấy mà mua mấy xí để tôi cho, mất đây giờ bì rồi ăn thâu này nè, tôi ngại đi, ngại đi cả giờ rồi, mất thấy này mẹ này, ở đây cháu mua anh ấy, chịu trả, ở lúc chịu trả này cả giờ ba biết đồng số, bằng chú đấy. Bao nhiêu đó tu ổn là bộ, lúc ổn đấy cả giờ rồi, sau đó là tu vậy, nhân ông ta nghe chim chích khe đấy, ở đây nhà nào chích đồ mua ra đấy, nhà nào đi cả, bì đồ lì đi cái bì đồ giàu là ra đấy, bám chích lấy bộ, ở đây mà biết tu có vay bì đồ, chú chú già là, đi lâu nên mình đã đặt lên đó rồi, tu vậy bao nhiêu đấy, nó nề thao của chú chú nề ra này, ở đây nhà này mà ám làm gì à, ở đây này, nó nề gì thua là luôn, đâu nề giàu bì số lượng nhà so với cái, ở đây nhà nào đi có mê đấy. Yan đồ đấy, a yên nigger. Nago,
nó biển đâu mẹ cho đi vào tòa bì đó xong phong bì thì chỉ để ở đi vào tòa nhà mẹ lột tiền ông áo của sau đây bà bù lột mà tòa nhà đã đổ luôn luôn mì rồi nhà đồ đi cả thì lột đi cho mẹ phía đi tại nhà cháu mồ ăn cháu già luôn nó bong chúa để tôi chồng tôi chú chú nia để tôi chồng tôi mà tòa này này cho ở đôi sau đó nhớ xong phía cả ý để đi nhà ngà tiền đâu giờ lấy là vào khu mà ra này anh nói sẽ chú là mà hồ chỉ đâu ngoài này anh nói sẽ chú bù là về chuẩn bị rồi vừa đúng là giờ xong là liệu ở đi mà hồ này hầu là giờ đó đi cả lúc này lấy cháu bà để xem người ta thì lại cao mà này tại mẹ đi giờ đó đi của cháu chú bị rồi thì ta bà mau khai sẽ giúp cho đấy sẽ ra đi cả rồi anh ta là anh nói sĩ đấy quá nó ở đây liệu bây giờ sẽ bị rồi nào chịu mày hầu là đặc khu đó bà đâu mà bây giờ nuôi nhà phía lâu như cả thì ta bà mau khai sẽ giúp cho phía đấy luôn rồi ở đây về nhà xóa vô bây giờ tìm bì rồi đi luôn đi ra bỏ ở đây đến đi rồi sẽ gì à nó đặc biệt gì đấy cháu na lì đi vô nó ấy mà thiên cung đi đấy đối tượng nó thiên cung gì khai này đối đấy của thiên tòa khui khai này ở đây thiên cung gì khai bì rồi ấy đi đi thiên tòa khui ra mình đẹp xem mà rồi xóa đi ra vô mình nó tòa bì rồi chụp phật tới giờ mình quay được khu gì đấy ngã rồi mình lại này vô ở đây mình khi mà mình nó giao vô lì chụp bì rồi tao tòa tòa mình giao cái nên vui đấy ta chẳng tin đi rồi thiên tòa khui này thiên tòa khui lại ông mình đẹp xem nó giáo vụ lý chú tạo bí rồi, tỏa giá luôn, xa dịa thì khá đến mà thả. Ở đây này, đẹp xe đẹp cháu nà đi, tổ đề vô, nó ưu sư lại phê bí rồi tỏa xa, bíu bíu bá bá bót thiên tòa khuy giá. Ê đi đế mà, sổ tổ gà, bóng chú mê giá hâm xe là mê, nó đi tà mê thị ở lòng lê hà, cháu nà bà đi. Ở đây tổ gà, bình nè đất khẳng gà, đi bó đến xí đàm bố, ở dân nông gà xa tổ bá là xa, dân nông gà xí nì đẹp bó bà về. Hấp là, ở đây tổ đề yào bí chú thơ tua ba chỉ đúng chưa? Tất cả quen ngủ về chỉ đấy. Tụi nhà trên này có số bên này xa đấy, nó sưu giàu nhà đấy. Tụi anh nó xa bây giờ chỉ đâu ba tuổi đúng chưa? Chỉ tập phán bên gì tập phán tuổi. Chỉ tập phán bên số đó là, để cho lại về miền bưu nhà miền bưu mày. Ở dưới chuyện đi về rồi nó được cái cô tiếp bên cháu chỉ mà tiếp bên cháu chỉ, nó lột thiên nhà đấy. Tại vì mày chỉ tập phán bên số đó, số đó chỉ đó là anh long long má nhà đấy. Hầu là, tại mày ở đâu tụi anh tiếp bên cháu chỉ lột về thiên à? Tiếp viên cháu chỉ lo thiền này khá chưa đâu, cái thì còn đi bên mang khám bị lo thiền sửa này ra, đi mà tiếp viên cháu chỉ xin này ra, ngã đó tru biếng bị sờ mà, nó tiếp viên cháu có đẹp bị lo chiu bị lo chiu toa, giờ là về thiền khui ra lười bài để chiu bị lo, ở đây bên chị em mà bảo là để bớt số đi không khui bị lo, ấy để đấy, hiểu là, cho nên lười cái đó bảo lo đâu thiền khui đấy, tôi qua đó ấy này đấy, rồi cho nên lười cái câu lo thiền gì đấy, nó tham bù bị lo, nhà mấy số giàu là đâu, tôi qua ít còn này. Ở đây hai con gì tha rồi tôi có chỉ đạo này tôi bị rồi nuôi già mà bọn rồi tôi ấy chỉ mà bưu vào đó tha bị rồi đi vào thế này tôi để mà mình đi về ở đây này bia tôi đi chào bên nhì lột thế này thì chỉ tham bên nhì bỏ đẻ đẻ bị rồi cái này vô chua đấy ở đây già rồi mà nó tôi thiên tha là này phiền này là này cái chả gì phiền nó lông số đấy xí đấy nhà đấy bên chua là khét đấy ở đây này chỉ mấy nhà nhà ông chua nhà đấy nhà đi ông chơi chả cái nhà cái nhà lâu đã rồi đâu chua như này ở đây mà cái này cái nghe đuôi em nhớ gì cũng thô mi luôn, nhớ luôn à bóc thật đó, à, cái gì đó mà nó đuôi đàn dê dê này nhớ luôn để phải lên này ô bì rồi đặt cái này, ô khay khay cái gì, giờ đây mà tụi chú cha thà đấy, cái gì thèm ăn sủi, nó bớt sủi này sủi gì, ở đây khay làm bột thèm nhem nhem lại à đấy, đó, tiêu thay lại tụi mình đi yêu, hiểu là, anh đi thà cả, nó biết đi à đấy, chú già là đi cả, đó đó cô về, nó thấy yêu đó ba, cái bao đi cái bao chả nay là đấy. Nó để cả làm được chứ nó lấy về thả cả, từ đi thả gì là cao mà này, nó lâu lâu thì xin đi đấy, lâu khi anh đi thả này, qua tháng thì em xin đi đấy, anh đi thả đi thì cả nay xin ấy, tối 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 ra đi thì tối à, cứ lâu lâu thì lâu nay cái này chỉ mà cố qua xin đi mà xuống, để chơi chơi mà, cái yếu tố nhà, cái yếu tố ba này, giải giải khác đấy, anh đi thả nhiều quá đấy, cháu toàn này này bọn nó, ấy, ở đây này tôi à, miền lai toàn, lâu lai lâu mà lại mình bị hoa với gì giàu tài, bây giờ mà mì luôn rồi đó. Sẽ gì ấy bây giờ thì nó anh già mà về mì rồi đấy. Hôm giờ đây khai giờ tôi nghe chuyện này cả, quay ra đây thấy nhiều công nông sĩ đi chả bị nề bị. Hầu là, ở đây giờ mà tôi gọi là tôi cho cái đây thấy số đấy, thấy bao nhiêu à bao nhiêu anh ấy chả bị đó, sĩ đã lại đấy. À, tôi giờ thấy số đấy cả bao nhiêu giàu nề nó, à làm gì chuyện đó mình để lên đó, nó chiều mà cả xem giờ chiều bộ khai ra đây chiều mà cả mì đào mồi luôn mấy nhà đấy, bây giờ mà luôn tôi gọi bao nhiêu thấy nhau nề về suy chả đó bị đó. Mì muối này là thà là đó sốt đó thà đấy nó tụi anh lên nhà này để thêm mà bao là nó hầu là
လုံးမမီးကမွေးလို့မရအောင်အဲ့ဒါဆံပြုတ်တောက်ချင်ရာဟုတောက်ချင်ကြတော့ဆံပြုတ်တွေရာဟုတွေကတောက်ဆရာမရှိဘူးအဲ့ဒါမနဲ့နေကြီးသာထွက်လာတယ်သူတို့သွားရမယ်ခကြီးကမသွားရသေးဘူးအဲ့ဒီကြတမဆရာကြီးကမင်းတို့ဘလို့ဖြစ်တာတော့เนาะဘာဖြစ်လို့မသွားကြသေးတာတော့ဒီတော့မှចောင်းသားတွေကเนาะຢາဟုမကြက်သေးဘူးမီးတောင်မွေးလို့မရသေးဘူးဘလို့ဖြစ်တာတော့အဲ့ဒီကျွန်မခေါ်ဆိုတော့မေးတော့ဒီလိုပဲအထင်းတွေမီးညီလို့မရအောင်ဟာနင့်တင်းတွေကဘာဖြစ်တော့အဆူတွေအဲ့ဒီမှာအကုန်လုံးဆက်ဆက်ပြီးတော့မေးလိုက်တဲ့အခါကျတော့ခုနကနောက်ပြင်းပြီးတော့နောက်ဆုံးမှရောက်လာတဲ့ကျောင်းသားရဲ့အနေအထားကပေါ်လာတယ်။နောက်မျက်စိတစ်ဖက်ပြက်ပြီးတော့သူ့ရဲ့ထင်းစုတွေကအပေါ်ဆုံးမှတင်းထားလို့ဒီလိုဒီကြောင်ဖြစ်ရတယ်ဆိုတော့ဆရာကြီးကတိသွားတယ်။တိသွားတော့မှအဲ့ဒီတပည့်ကိုခေါ်ကျန်တဲ့တပည့်တွေအကုန်လုံးကလည်းခေါ်နောက်သူတို့သွားမယ်ရွတ်ဖတ်တဲ့တရားမဲ့ပွဲလေမသွားနိုင်တော့ပြက်သွားတယ်။အဲ့ဒါနဲ့အကုန်လုံးရှုံပြီးဆိုတော့မှဆရာကြီးကဂါထာလေးတစ်ပုဒ်ရွတ်တယ်တဲ့။အဲ့ဒီဂါထာလေးကတော့မှတ်သားစရာပါပဲဟုတ်လား။ယောပုပ်ပေကရဏိယံဤပစ္ဆာသောကာတုမိတ်စတိဝရုဏကထဘင်ဇောဝါတပစ္ဆာမနုတ္တပတိတဲ့အဲဒီဘက်ကဘာပြောတော့ဆိုတော့အရင်လှုပ်ရမယ့်အလုပ်ကိုနောက်မှလှုပ်ဖို့စိတ်ကူးကြတယ်တဲ့နော်ဘာလဲတော့အရင်လှုပ်ရမယ့်အလုပ်ကိုနောက်မှလှုပ်ဖို့စိတ်ကူးကြတယ်တဲ့အဲ့လိုလူတွေဟာအခုနော်ဒီရေခတဲ့ကိုင်းကိုချိုးပြီးတော့မျက်စိပြည့်ရတဲ့ဒီတငယ်လိုဒီចောင်းသားလိုတစ်ချိန်မှာအကြီးအကျယ်ပူလောင်မှုနဲ့ကျုံရလိမ့်မယ်လို့ဒီလိုတိပဲရအလွန်ကောင်းပါလေဒါလေးဟုတ်လားအရင်လှုပ်ရမယ့်လှုပ်ကဘာလဲတော့နောက်မှလှုပ်ဖို့စိတ်ကူးတယ်အဲ့တော့ဒကာတော်မတို့ဦးဇင်းတို့တွေကိုတဲ့တဲ့ပြောနေတာပဲဟုတ်တယ်မဟုတ်လားเนาะအရင်လှုပ်ရမယ့်လှုပ်ကနောက်မှလှုပ်ဖို့စိတ်ကူးတယ်ဟုတ်လားခုတော့အဆင်ပြေသေးဘူးဆိုတော့ဗာလဲနောက်ရွှေ့လိုက်တာပဲလေဘယ်တော့အဆင်ပြေမှာလဲဆိုတော့လက်တိတိကျကျအဖြေကမရှိဟုတ်တယ်မဟုတ်လားအေးဒါကြောင့်ဘယ်လှုပ်အရင်လှုပ်တဲ့လဲဘယ်လှုပ်ကနောက်မှလှုပ်တဲ့လဲဒါတော့ကိုယ့်ရဲ့ခုနကတည်းကစကားကိုပဲပြန်ပြောရမှာကိုဘလို့တွက်ချက်လိုက်တာလဲဆိုတာပေါ်မှာမူတည်ပြီးတော့ဘလို့ဖြေထွက်လာလဲဆိုတာဖြစ်လာတယ်။ဒါလည်းကိုဘလို့တွက်ချက်လဲဆိုတာကကိုယ့်ရဲ့ခေါင်းထဲမှာတော့ဘလို့အကြောင်းအရာတွေထည့်ထားလဲဆိုတာပေါ်မှာလည်းအများကြီးမူတည်ပါတယ်။ဟုတ်တယ်မဟုတ်လား။ထည့်ထားတဲ့အချက်အလက်ရှိတဲ့အတိုင်းတွေးမှာပဲလေ။တွေးတဲ့အတိုင်းအဖြေကထွက်မှာပဲလေ။အဖြေထွက်တဲ့အတိုင်းလုံးမှာပဲ။ဟုတ်လား။ဒါကြောင့်ပြည်သက်ပေါင်းသူတော်တို့ကိုယ့်ခေါင်းထဲမှာအလွန်ကောင်းမွန်တဲ့အချက်လက်တွေကိုထည့်ထားနိုင်ဖို့လိုတယ်။ဒါကသူတော်ကောင်းတရားတွေကိုမှတ်သားထားခြင်းကိုရည်ညွှန်းပြီးတော့ပြောတာပါ။တော့သူတော်ကောင်းနေနဲ့ပေါင်းတင်ဆက်ဆက်မိဖို့လဲလိုတယ်။ဒါမှအချက်လက်ကောင်းလေးတွေကိုယ့်ရဲ့ကောင်းလေးကိုထည့်ထားနိုင်မှာ။ဟုတ်လား။အဲ့ဒီအချက်လက်ကောင်းအမှန်လေးတွေထည့်ထားနိုင်မှာတွေးတဲ့အခါတွက်တဲ့ချက်တဲ့အခါမှာအဖြေမှန်တွေထွက်နိုင်မှာ။အဖြေမှန်တွေထွက်မှလည်းပဲကိုယ်လျှောက်တဲ့လမ်းကြောင်းလေးကတည့်ရမှာ။ဟုတ်လား။နောက်ရှိရင်တော့အရင်လှုပ်ရမယ့်အလုပ်ကိုနောက်ကြည့်ပို့ထား။ဟုတ်တယ်မဟုတ်လား။အရင်လှုပ်ရမယ့်အလုပ်ကိုနောက်ကြည့်ပို့ထားမှာဒါဦးဇင်းတို့လည်းပဲဒီတိုင်းပဲ။တကယ်တမ်းကတော့တော့အရင်လှုပ်တဲ့လောက်ကပါနောက်လှုပ်တဲ့လောက်ကပါဆိုတာကိုပြည်သူတို့အလုံးရှင်းမိပြီးသားပါအလုံးနားလည်ကြပါလေဟုတ်တယ်မဟုတ်လားဒါပေမဲ့ကို့အတွက်နဲ့ကိုတော့သိပ်ပြီးတော့အရေးမထားတဲ့အပိုင်းတွေရှိနေတာပေါ့နော်တော့ဆရာကြီးပြောတဲ့စကားမကောင်းဘူးလားတော့လေနော်အရင်လှုပ်ရမယ့်လောက်ကိုနောက်မှလှုပ်မယ်ဆိုနောက်မှဆိုတော့သူကမသေးကြဘူးလှုပ်ချင်မှလည်းလှုပ်နိုင်တော့မယ်ဟုတ်လားလှုပ်လို့ဖြစ်ချင်မှလည်းဖြစ်တော့မယ်ဟုတ်လားလွဲသွားပြီးရှင်တော့သေးကြတယ်အဲ့ဒါလွဲသွားပြီပဲဟုတ်တယ်မဟုတ်လားလွဲသွားပြီဆိုရင်တော့ဘာကြောင့်မလွဲလွဲလွဲတာကတော့လွဲတာပဲဥတိကတိလေးပဲလွဲလွဲတမိုင်လောက်ကပဲလွဲလွဲလွဲတာကတော့မထီဘူးဆိုတာချင်းကတော့အတူတူပဲဒါပေမဲ့ခက်တာဥတိကတိလေးလွဲတဲ့လူကအဝေးကြီးကလွဲတဲ့လူကိုနှိုင်းစားလိုက်ရင်တို့ကတော်သေးတယ်လို့တို့ကထင်တာဟုတ်တယ်မဟုတ်လားအမှန်ကမထီတာချင်းတော့ပါတော့အတူတူပဲလေအဝေးကြီးကလွဲလည်းမထီဘူးဥဒိကတိလေးလွဲတယ်မထီဘူးဒါပဲလေဟုတ်လားဘာမှကိုကတိတ်ပြီးတော့အသားယူနေကြအောင်မရှိဘူးနော်ပေတတို့အားလုံးနားလည်ပါလေဦးဇင်းပြောလို့တဲ့စကားရဲ့အဓိပ္ပာယ်ကိုဟုတ်လားအေးဒါကတော့ဦးဇင်းတို့မြတ်စွာဘုရားကဒီယဟန်ပြင်းဟာတစ်ချိန်လုံးကလည်းပဲအဲ့လိုចောင်းသားပြင်းဖြစ်ခဲ့ဘူးတယ်ဆိုတော့ဒီဇတ်တော်လေးကိုဟောပြတာအဲ့တော့အနှစ်သာရအနေနဲ့ဘာမှတ်ရမှာလဲအရင်လှုပ်ရမယ့်လူကိုနောက်မှလှုပ်ဖို့စိတ်ကူးလို့ရတော့တေချာဘပူကလောင်ရလိမ့်မယ်ဆိုတဲ့နော်ဖရာလောင်းရဲ့အစုံမဒါကလောကီလိုလည်းအသုံးချလို့ရရင်နော်အရင်လောက်မှာဟာအရင်လောက်မှာပဲနော်ဆရာတော်ဥစီကင်ပြောထားတဲ့စကားလေးတစ်ခုရှိတယ်ဒီနေ့လောက်ရမယ့်လူကိုဒီနေ့လှုပ်လိုက်ပါမနေ့ပြန်အတွက်မနေ့ပြန်လှုပ်တွေကရှိနေမှာတဲ့ဟုတ်တယ်မဟုတ်လားဒါကြောင့်ပေးသက်ပေါင်းသူတို့အောင်တို့လှုပ်တဲ့လှုပ်ထိုက်တဲ့အလုပ်ကိုလှုပ်လိုက်မိဖို့မလိုဘူးလားလိုတယ်ကိုကအရွယ်လေးလည်းရှိတယ်ခွန်အားလည်းရှိတယ်ကံစွမ်းဉာဏ်စွမ်းတွေကလည်းအားကောင်းနေတယ်ဒါကိုတကယ်ထီထီမိမိလှုပ်လိုက်မယ်ဆိုရင်အများကြီးစိတ်အေးစရာမကြုံရနိုင်ဘူးလားကြုံရနိုင်တယ်နော်ဖြစ်နေတဲ့အနေအထားတွေကိုနော်ကိုကအမှတ်တမဲ့နော်အတွေ့အချက်ညံ့ပြီးတော့
နောက်မှာပဲနောက်မှာပဲဆိုရင်တော့တော့အခြေအနေကအမျိုးမျိုးပြောင်းလဲသွားနိုင်တယ်ပေါ့ဟုတ်လားဒါကြောင့်ဒီဇတ်တော်တွေကိုဦးဇင်းတို့နော်လုံလဝရိယမရှိရင်ဆင်းရဲဒုက္ခမငြိမ်းနိုင်ဘူးဆင်းရဲဒုက္ခတွေကျင်းဝလိမ့်မယ်ဆိုတာလေးကိုရည်ရွယ်ပြီးတော့ပြောပါတယ်အဲ့တော့ဆက်ပြီးတော့ဦးဇင်းကဘာပြောချင်သေးတုံးဆိုတော့လုံလဝရိယရှိရင်တော့အဲ့ဒီဆင်းရဲဒုက္ခတွေငြိမ်းပြီးတော့ချမ်းသာတဲ့ချမ်းသာမှန်ရနိုင်တယ်ဆိုတာလေးကိုဆက်ပြီးတော့ပြောပါမယ်အဲ့ဒါကပေသုတ်တံကိုအခြေခံပြီးတော့ပြောရင်တုံးဆိုတော့ဦးဇင်းတို့တန်ယုတ်တနိဂေထဲမှာအရုဏဝတိတုတ်တံဆိုတာရှိတယ်အရုဏဝတိဆိုတာကနော်အရုဏမင်းစံရမြို့ရဲ့နာမည်ပဲဟုတ်လားအဲ့ဒါကတချိန်လုံးကလွန်ခဲ့တဲ့ကဘာများစွာကပွင့်ခဲ့တဲ့တိခိမြတ်စွာဘုရားလက်ထက်ကအဖြစ်အပျက်တစ်ခုကိုမြတ်စွာဘုရားကပြန်ပြောပြတာနော်ရဟန်းတော်တွေကိုပြန်ပြောပြတာရဟန်းတို့တဲ့ရှင်းတုံးကဖြစ်ခဲ့ဘူးတာတစ်ခုကိုပြောပြမယ်နော်တိခိမြတ်စွာဘုရားဆိုတာနော်တချိန်လုံးကကဘာပေါင်းများစွာလွန်ခဲ့တဲ့ဒီကဘာမှာမဟုတ်ဘူးနော်အဲ့ဒီကဘာတစ်ခုမှာတိခိမြတ်စွာဘုရားဆိုတာပွင့်ခဲ့တယ်။အဲ့ဒီတိခိမြတ်စွာဘုရားလက်ရတော်ရံလက်ဝဲတော်ရံမထေကနော်ဝိဒူရာအဘိဘူမထေနဲ့တံဘဝမထေဖြစ်တယ်တဲ့။နော်လက်ဝဲလက်ရတော်ရံကအဘိဘူမထေလက်ဝဲတော်ရံကတံဘဝမထေလက်တိအကြမြတ်စွာဘုရားကပုဝေနိဝတ္တဒုတိအပင်ကြီးကိုအသုံးပြုပြီးတော့ပြောပြတာဟုတ်လား။အဲ့တော့ဒီနေ့တော့အဲ့ဒီလက်ရတော်ရံဖြစ်တဲ့အဘိဘူမထေကိုအဲ့ဒီတိခိမြတ်စွာဘုရားရှင်ကိုရမြတ်ကြီးကခေါ်တယ်ချက်သားတို့ဒီကနေ့မြမပြည်ကိုသွားပြီးတော့နေတန်ရှင်ရအောင်เนาะမြမပြည်ကိုသွားမယ်ဆိုတော့ကိုေးတော်လက်ကိုဆန့်လိုက်တယ်လို့ဆန့်တော်လက်ကိုကိုေးလိုက်တယ်လို့အလွန်လျင်မြန်နဲ့နှုံးနဲ့တခါတည်းမြမပြည်ကိုရောက်သွားတယ်ဆန့်တာကိုကိုေးလိုက်တဲ့လောက်မြန်တယ်ကိုေးတာကိုဆန့်လိုက်တဲ့လောက်မြန်တယ်တဲ့ရောက်သွားရောကိုရောက်တဲ့အခါကျတော့အဘိဓမ္မာထေရတိခိမြတ်စွာဘုရားရှင်ကယဟန်နဲ့ဟောဒီမြမပေးအသက်ကိုတရားဟောလို့ခိုင်းတယ်။မြမတွေကအများကြီးပဲမြတ်စွာဘုရားကြွားလာတယ်ဆိုတော့သူတို့နော်မြတ်စွာဘုရားကိုချမ်းရမ်းပြီးတော့မြမမင်းကြီးတွေရောအလုတ်ကြွေးတွေရောဘာလို့သူတို့လဲသူတို့အနေထားနဲ့သူတို့အများကြီးရှိမှာပေါ့တောကကြီးရဲ့နော်စံကျင်မှုနားလည်ဖို့လိုတယ်နော်။အေးအဲ့ဒီမြမတွေကိုတရားဟောဆိုတော့အပြီးဘုမထေကမြမတွေကိုတရားဟောတယ်။အဲ့ဒါလိုတရားဟောတဲ့အခါကျတော့တချို့မြမတွေကကဲ့ရဲ့ကြတယ်တဲ့။ကြည်စမ်းပါဦး။ဆရာရဲ့ရှေ့မှာတပည့်ကလူတကြီးလှုပ်ပြီးတရားဟောတယ်။ဟောတရားကိုစိတ်ဝင်စားဘူးနော်။အလုပ်တော့ကဲ့ရဲ့ရှုံးကြတယ်။သူပြောတာဘာစကားလဲဘလို့အိဗယ်ရှိလဲဆိုတာကိုမစင်စားဘူး။ဟုတ်လား။ပုဂ္ဂိုလ်ကိုပဲသူတို့ကကြည်တာ။နော်ဓမ္မကိုကြည်တာမဟုတ်ဘူးနော်။ဘာကိုကြည်တာလဲ။ပုဂ္ဂိုလ်ပဲကြည်နေတာမြတ်စွာဘုရားပြောတယ်ဆိုရင်တော့အထင်ကြီးမယ်။သူတပည့်ပြောတာဆိုရင်တော့အထင်မကြီးဘူး။ဒါပဲလေအိဗယ်က။ဟုတ်တယ်မဟုတ်လား။အင်းအဲ့လိုမျိုးသူတို့ကကဲ့ရတာ။အဲ့ဒီကဲ့ရတာကိုသိခင်မြတ်စွာဘုရားသိရဲ့။တူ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 နဲ့စိတ်ထဲမှာဖြစ်နေတဲ့အတွေးတွေပြောနေတာတွေကိုကြားတယ်သိတယ်သိတဲ့အခါကျတော့အဲ့ဒီအဘိဓမ္မာထေကိုစစ်သားတင့်ကိုမြမာတွေကကဲ့ရဲ့နေကြတယ်ဒါကြောင့်တင့်ရဲ့အစွမ်းကိုပြပါလို့ခိုင်းဟုတ်လားအစွမ်းပြခိုင်းတယ်အဲ့လိုအစွမ်းပြခိုင်းတဲ့အခါကျတော့အဲ့ဒီအဘိဓမ္မာထေကနော်ကိုထက်ဝက်ဖော်ပြီးတော့လဲတရားဟောတယ်တဲ့ထက်ဝက်ကိုဖြောက်ထားနော်ကိုတချမ်းဖော်ပြီးတော့လဲတရားဟောတယ်တဲ့တကိုယ်လုံးဖြောက်ပြီးတော့လဲတရားဟောတယ်ပဲနာဟောနေမှမသိဘူးအတံမဲထွက်နေတော့အဲ့တော့မြန်မာတွေဟာအလွန်တကူကြီးတဲ့တရားမျိုးပဲဟုတ်လားဒါပေမဲ့ဒီလူသားဖြစ်တဲ့ပုံကိုရဒီလိုအစွမ်းပြနေတာကိုသူတို့လိုက်လို့မမီဘူးပေါ့အဲ့ဒီကြတော့ဟာနော်ဒီတပည့်ယဟန်ကလည်းအယံအစွမ်းထက်ပါလားလို့အထင်ကြီးသွားကြပြန်နေတဲ့လူတွေရဲ့သဘောကတော့ဒီလိုပါပဲဟုတ်လားနော်အထင်ကြီးသွားကြပြန်နေနော်ဒါမြန်မာတွေရဲ့သဘောတောင်ဒီလိုဆိုတော့လူတွေရဲ့သဘောလည်းဒီလိုပဲဖြစ်မှာဟုတ်လားအေးအဲ့ဒီတော့မှအဘိဓမ္မာထေကတရားဟောပြီးပြီဆိုတော့မှတိခိမြတ်စွာဘုရားကိုရှောက်တယ်တဲ့။ဘာရှောက်တုံးဆိုတော့မြတ်စွာဘုရားတဲ့။တချိန်တုန်းကယဟန်ပိဋကတ်တရားကြားထဲမှာငါဟာမြမပြည်ကနေပြီးတော့ဟောဒီလောကဒတ်ကြီးတစ်ထောင်လုံးကြားလောက်အောင်တရားသံကိုဟောပြနိုင်တဲ့စွမ်းရည်တတ္တိရှိတယ်လို့တပည့်တော်ပြောခဲ့ဘူးတာကိုအမှတ်ရတယ်တဲ့။နော်ယဟန်တွေကသူပြောခဲ့တာတချိန်တုန်းကနော်မြမပြည်ကနေပြီးတော့ဟိငါကလောကဒတ်ကြီးတထောင်လုံးကြားလောက်အောင်တရားသံတွေကိုလွှမ်းသွားအောင်ကြောနိုင်တဲ့စွမ်းရည်တက်တဲ့ငါမှရှိတယ်လို့တပည့်တော်ပြောခဲ့ဘူးတဲ့အဲ့ဒါကိုတပည့်တော်အမှတ်ရမိတယ်တဲ့အဲ့လိုလျှောက်တဲ့အခါကျတော့တိခိမြတ်စွာဘုရားကယဟန်တဲ့အဲ့ဒါဆိုရင်လောကဒတ်တထောင်လုံးသင်ရဲ့တရားစကားသံတွေဖုံးလွှမ်းသွားအောင်ပြောရမယ့်အချိန်အခုရောက်နေပြီသင်ပြောလိုက်ပါဟောလိုက်ပါအဲ့လိုခိုင်းအဲ့ဒီမှာအဘိဓမ္မာထေကမြတ်စွာဘုရားရှင်ရဲ့အလိုတော်ကြားပေါ့နော်ဂါထာနှစ်ပုဒ်ကိုအဲ့ဒီမြမပြည်ကနေပြီးတော့ရွတ်ဆိုရတယ်အဲ့ဒီရွတ်ဆိုလိုက်တဲ့အတန်ကလောကရတထောင်လုံးကြားရတယ်လူပြည်မှာကြံရစ်တဲ့
ရဟန္တာငါတွေလည်းကြားရတယ်အဲ့ဒါပြန်ရောက်တော့အဲ့ဒီတိခိမြတ်စွာဘုရားမေးတယ်ကြားလိုက်ကြလားဆိုတော့ကြားလိုက်တယ်တဲ့ကြားလိုက်ရုံနဲ့မကဘူးတချို့ကအလွတ်တောင်ရနေတယ်တဲ့အဲ့ဒီဂါထာအောင်ဟုတ်လားကျမပြည်ကနေပြီးတော့ရွတ်တဲ့ဂါထာကိုလူပြည်ကကြားရတယ်တဲ့လောကရက်ကိုတထောင်တောင်ကြားရတယ်တဲ့ဟုတ်လားအဲ့ဒီရွတ်ဆိုတဲ့ဂါထာကတော်တော်လေးကောင်းပါလေနော်ထလေးထပါတဲ့ဂါထာလို့တချို့ပညာရှင်တွေကအဲ့လိုသုံးသပ်တယ်ပထမဂါထာလေးကနော်အာရမထနိဂမထယုံစထဗုဒ္ဓသာသနေဒုနာထမិစုတေနာနာနလာဃာရံဝကုံစရောတဲ့ဓမ္မဂါထာလေးကနော်အာရမထနိဂမထယုံစထဗုဒ္ဓသာသနေဒုနာထမិစုတေနာနာနလာဃာရံဝကုံစရောထဘယ်နှလုံးသုံးတာလေးလုံးသုံးတာနော်အဲ့ဒါတော်တော်ကောင်းပါလေအဲ့ဒီဂါထာကသူကလုံလဝရိယထက်ထက်တန်တန်ထားဖို့တိုက်တွန်းနှိုးဆော်ထားတဲ့ဂါထာနော်အခွင့်ကြုံနေတော့အခွင့်အရေးရှိနေတော့မှအာသွန်ခွန်ဆိုင်တိတိယောက်ယောက်လှုပ်လိုက်ကြဖို့ဆိုတဲ့အရေးကြီးတဲ့အချက်ကိုပဲသူကပြောလိုက်တာပါပဲဟုတ်လားအာရမထဆိုတာဘာပြောတာလဲဆိုတော့အာရမထဆိုတာစပြီးတော့ကြိုးစားမယ်လို့ပြင်ဆင်လိုက်တဲ့ဝရိယငါလှုပ်တော့မယ်ဆိုတဲ့ဝရိယစလိုက်တဲ့ဝရိယဒါအလွန်အရေးကြီးတယ်နော်စမှမစပဲနဲ့ဆိုရင်တော့လှုပ်ဖို့ဆိုတာမဖြစ်သေးဘူးနော်ဟုတ်တယ်မဟုတ်လားဆိုကြပါစို့တော့ငါတော့စကမ်းပွဲတော့သွားလိုက်အောင်မှာပဲဒါပါလေလုံးမယ်ဆိုတာလေအဲ့ဒါလေးကိုအခြေခံပြီးတော့မှဒီကိုရောက်လာတာเนาะဟုတ်တယ်မဟုတ်လားအခုဒီမှာလည်းပဲအာရမထကလိုတာပဲเนาะစရမယ်ခိုင်းစလိုက်အောင်မယ်လှုပ်လိုက်အောင်မယ်စထိုင်ပြီးဆိုရင်လည်းပဲစလိုက်အောင်မယ်ဟောစတဲ့လုံးလာဝရိယမလိုဘူးလားလိုတယ်เนาะအဲ့ဒါကိုပါခေါ်တော့အာရမထတဲ့စစခြင်းเนาะကြိုးစားလိုက်တာစလှမ်းလိုက်တဲ့ခြေလှမ်းပေါ့နော်လူငယ်တွေနားလည်အောင်ပြောရအောင်เนาะပထမဆုံးလှမ်းလိုက်တဲ့ခြေလှမ်းအာရမထကြိုးစားလိုက်ပါတဲ့အာရမထပြီးတော့ဘာလဲတော့နေကမထနေကမထဆိုတာလွတ်မြောက်မှုအတွက်ကြိုးစားပါတဲ့ထွတ်မြောက်မှုအတွက်ကြိုးစားတာကိုနေကမထလို့ပြောတာအကုသိုလ်တွေကနေပြီးတော့ကုသိုလ်ဘက်ကိုကူးသွားအောင်ကြိုးစားတာမျိုးယုံညံ့မှုတွေကမြင့်မြတ်မှုဘက်ကိုကူးပြောင်းသွားအောင်ကြိုးစားတာမျိုးခပ်ပေါ်ပေါ်နေတဲ့အနေအထားကနေပြီးတော့အခုအထုပ်နေတဲ့တတိထားတဲ့အနေအထားမျိုးလေးကိုရောက်အောင်ကြိုးစားလိုက်တာမျိုးနေကမထထွက်သွားအောင်မြောက်သွားအောင်ကြိုးစားတာဟုတ်လားဒီမကောင်းတဲ့အခြေအနေကနေကောင်းတဲ့အခြေအနေကိုရအောင်ကြိုးစားလိုက်တာမျိုးကိုဘာပြောတော့နေကမထလို့ပြောတာနော်အဲ့ဒါအခုလုံနေတာအဲ့ဒါဒီအကုန်လုံးအကျုံးဝင်မှုလားကျုံးဝင်တယ်နော်အာရမထဆိုတာစကနဦးကြိုးစားတဲ့ဝရိယရှိဖို့တိုက်တွန်းတာနေကမထဆိုတာကအလွန်မြင့်မားတဲ့ရည်ရွယ်ချက်သူကထွတ်မြောက်နိုင်အောင်ကြိုးစားမှသူကဟုတ်လားကြိုးစားတာနော်တာမန်အလုပ်ကိုကြိုးစားတာကိုရှုလို့တာမဟုတ်နကိလေသာကထွတ်မြောက်ဖို့အကုသိုလ်ကထွတ်မြောက်ဖို့ယုံညံ့တဲ့အနေထားကထွတ်မြောက်ဖို့ဆိုတဲ့စိတ်နဲ့ကြိုးစားတာနေကမထနှစ်ထရှိပြီနော်အာရမထနေကမထပြီးတော့ပါတော့ယုံစထနော်ယုံစထဆိုတာကသူကအမြဲတမ်းဘာဝနာနဲ့ရှင်နဲ့လုံလဝရိယနဲ့ကြိုးစားတာကိုပြောတာနော်လှုပ်တဲ့ခါလှုပ်တယ်မလှုပ်တဲ့ခါမလှုပ်ဘူးဒါမျိုးမဟုတ်ဘူးပေါ့နော်ပြက်တောင်းပြက်တောင်းလှုပ်တာမျိုးကိုမစိုးလို့ဘူးနော်အမြဲတမ်းကိုယ့်ရဲ့စိတ်ကိုနော်ဘာဝနာဇွဲလုံးလာဝရိယနဲ့ရှင်တဲ့ဝရိယမျိုးနဲ့ကြိုးစားတာကိုရည်ညွှန်းတာယုံစထဆိုသူကြတော့ပို့ပြီးတော့လင်းတဲ့တပိုင်းရောက်မသွားဘူးလားရောက်သွားတယ်နော်အဲ့ဒီယုံစထအထိဖြစ်ဖို့ကြတော့ဒကာဓမ္မတို့ဦးဇင်းတို့တာမန်ပုဂ္ဂိုလ်တွေတို့တိတ်ပြီးတော့မလွယ်ဘူးပေါ့နော်ဘဝနဲ့ရင်းပြီးတော့နော်ဒီဘာဝနာနဲ့မပြတ်အောင်အမြဲတမ်းဒီဇိုင်းမမနော်အဲ့လိုမျိုးကြိုးစားတဲ့အနေအထားမျိုးကိုရည်ညွှန်းတာတကယ်တရားသူတရားမြတ်ကိုရားတယ်ဆိုတာလည်းများသောအဖြစ်အဲ့ဒီယုံစထအထိပွားနိုင်လို့ဟုတ်လားယုံစထဆိုတာဘာပြောရလို့အမြဲတမ်းဘာဝနာနဲ့ရှင်တဲ့လုံလဝရိယမျိုးဖြစ်အောင်ကြိုးစားနေတာဟုတ်လားအာရမထဆိုတာအစကနဦးကြိုးစားတဲ့ဝရိယရှိဖို့တိုက်တွန်းတာနေကမထဆိုတာမွန်မြတ်တဲ့ရည်ရွယ်ချက်မျိုးနဲ့ကြိုးစားဖို့ထွတ်မြောက်ဖို့ဆိုတဲ့ရည်ရွယ်ချက်နဲ့ကြိုးစားဖို့တိုက်တွန်းတာယုံစထဆိုတာတကယ်ကြိုးစားပြီဆိုရင်နော်ဝရိယကိုလုံးဝမပြတ်အောင်ဒလဇက်ဖြစ်အောင်ကြိုးစားခိုင်းတာဒီလိုမျိုးသွားမှာနော်မိပုတ်တဲ့လူဟာမိပုတ်လိုက်တယ်နာနေတယ်ခဏနေပုတ်တယ်နာနေတယ်ဘယ်တော့မှမီးကထွက်လာမှာမဟုတ်ဟုတ်လားအဲ့ဒီဥမာလည်းအလွန်ကောင်းတယ်နော်အေးဒါကြောင့်ယုံစထရဲ့အတိပဲကိုနားလည်ဖို့လိုတယ်ဟုတ်လားအာရမထနေကမထယုံစထဗုဒ္ဓသာသနေဗုဒ္ဓသာသနေဆိုတာတိတဲ့ပုဂ္ဂိုလ်ရဲ့အလုံးစုံကိုတိတဲ့ပုဂ္ဂိုလ်ရဲ့အဆုံးအမနော်ဗုဒ္ဓသာသနာဆိုတာဘာလို့အလုံးစုံကိုတိတဲ့ပုဂ္ဂိုလ်ရဲ့အဆုံးအမဒါကိုရနေတဲ့အချိန်မှာဒီလိုနော်စွန်းစွန်းတက်မှာကြိုးစားလိုက်ဖို့ဆိုတာကိုသူကတိုက်တွန်းတာအာရမထနေကမထယုံစထဗုဒ္ဓသာသနေဒုနာထမិစုတေနာနာဟောနောက်ဒုနာထနောက်ဒုနာထဆိုတာဖြည့်ဆည်းလိုက်ပါလို့အဓိပ္ပာယ်ရတယ်ဘာကိုဖြည့်ဆည်းလိုက်ပါလို့ပြောတာတော့ဆိုတော့
မစ္စုတေနာနံတေမင်းရဲ့စစ်တီတွေကိုဖျက်ဆီးလိုက်ပါတယ်တေမင်းရဲ့စစ်တီဆိုတာကလောဘဒေါသမောဟကိလေသာတရားကိုပြောတာတဲ့နော်တေမင်းရဲ့စစ်တီကိုဖျက်ဆီးလိုက်ပါဆိုတာဘာကိုဖျက်ဆီးခိုင်းတာလို့ပြောတာတော့ကိလေသာတရားတွေကိုဖျက်ဆီးပါလို့ပြောတာကိလေသာတရားတွေဟာတေမင်းရဲ့စစ်တီဖြစ်တယ်တဲ့ဘာလို့ဆိုတော့ကိလေသာဟာတည်တဲ့တဲ့ဘဝရခြင်းရဲ့အကြောင်းတရားဖြစ်လို့နော်တည်တယ်ဆိုတာဘာလို့တည်တာလုံးလို့မေးရင်တည်တဲ့တဲ့ဘဝကိုရလို့တည်ရတာနော်ဘာနဲ့မှကာကွယ်လို့မရဘူးနော်ဘာယောဂဖြစ်လို့ညာယောဂဖြစ်လို့ဘာဖြစ်လို့ညာဖြစ်လို့ဆိုတာအပေါ်ယံပြောတဲ့အဖြစ်ပဲနော်တကယ်လို့သာဒါကတည်တဲ့တဲ့ခန္ဓာမဟုတ်ဘူးဆိုရင်သူ့သူဘာဖြစ်ဖြစ်တည်ကြအောင်မရှိဘူးပေါ့ဟုတ်တယ်မို့လားတည်တယ်ဆိုတော့ဘာလို့တည်တာလုံးလို့မေးရင်အမှန်ကန်ဆုံးဖြေကတော့အမခိုင်မာလို့ပျက်စီးတယ်လို့တည်တယ်လို့ပေးရတာမတည်တဲ့တဲ့ခန္ဓာဆိုရင်ဘာဖြစ်ဖြစ်တည်ကြအောင်မရှိဘူးဟုတ်လားလောတည်တယ်ဆိုတော့ဘာလို့တည်တာတော့တည်တဲ့တဲ့ဘဝခန္ဓာကိုရလို့တည်ရတာဒါနဲ့တည်တဲ့တဲ့ဘဝခန္ဓာကဘာလို့ရတာတော့လို့မေးရင်စောစောပြောတယ်လောဘဒေါသမောဟကိလေသာတရားတို့ကြောင့်ရတာဒါကြောင့်ကိလေသာတရားဟာတေမင်းရဲ့စစ်တီလို့ဒီလိုပြောတာမစ္စုတေနာနံတေမင်းရဲ့စစ်တီအဲ့ဒါကိုဘာလို့ရမှာတော့ဒုနာထဖြည့်ဆည်းလိုက်ပါတဲ့အဲ့လိုဖြည့်ဆည်းခိုင်းတဲ့နေရာမှာ तू ကအလွန်အားပါတယ် तू စကားလေးကရှိကဥမာလေးထည့်ပြောတယ်နလာကာတံဝကုံစရောတဲ့အလွန်အားကောင်းတဲ့ဆင်ကြီးဟာနော်ကျူယိုးလေးနဲ့စောက်ထားတဲ့တဲအိမ်ကလေးကိုမွတ်မွတ်ကြည့်တော့အောင်ဖြည့်ဆည်းသလိုမျိုးတဲ့ဟုတ်လားနော်ဖြည့်ဆည်းမဲ့အရာကအလွန်မှနော်အားသေးတယ်နော်ဖြည့်ဆည်းမဲ့ဆင်ကအလွန်မှအားကြီးတယ်ဖြည့်ဆည်းရမဲ့အရာကအလွန်မှအနှုတ်ဆုပ်ကုတ်ဆုပ်သဘောမျိုးပဲဖြည့်ဆည်းမဲ့ဆင်ပြောင်းကြီးဟာအလွန်အားကြီးတယ်နော်အလွန်အားဖြည့်စရာကောင်းတဲ့ဥမာလို့မဆိုနိုင်ဘူးလားနော်ဆင်ကြီးတကောင်နေနဲ့နော်ဂျီယိုလေးနဲ့လှုပ်ထားတဲ့တဲလေးဖြစ်ဖို့ဆိုတာကတကယ့်ကိုပဲတမင်းသားရေသောလွယ်လွယ်လေးပဲဟုတ်လားဒါကအားတကယ်ကောင်းရင်ပေါ့နော်အားမကောင်းဘူးဆိုရင်ဒီလိုကြောင်းမျိုးယူတရားမလို့ဥစဉ်တို့လူတယောက်အားမျိုးနဲ့ဖြစ်ဖို့ဆိုရင်တော့လိတ်မလွယ်ဘူးပေါ့နော်အဲ့ဒီလိုမျိုးမပြောဘူးနော်သူပြောတာနော်ဂျီယိုနဲ့ဆောက်ထားတဲ့တဲလေးကိုခွန်အားနဲ့ပြည့်စုံတဲ့ဆင်ကြီးကဖြည့်ဆည်းတယ်လို့ဖြည့်ဆည်းရမယ်အဲ့တော့ကို့မှာအားရှိဖို့တော့လိုတယ်ဆိုတဲ့အသေးပဲပေါ့အဲ့ဒါကအားနဲ့ပတ်သက်ပြီးတော့နော်တပတ်ခါမှာပြောမယ်ဘို၅ပါးအဲဖန်တွဲခါမှာပြောမယ်အလှည့်ကြလိမ့်မယ်နော်ဘို၅ပါးအဲ့ဒီဘို၅ကဒီခွန်အားပိုင်းဆရာကို तू ကပြောမှာပေါ့ဟုတ်လားအဲ့တော့အခု तू ပေးတဲ့ဥမာအတက်ဆရာမရှိဘူးလားရှိရနော်ဆင်မြောင်ကြီးဟာကျူယိုးနဲ့စောက်ထားတဲ့တဲလေးကိုဖြည့်ဆည်းတယ်လို့မျိုးသေမင်းရဲ့စစ်တီဖြစ်တဲ့ကိရိတာတွေကိုဒုနာထဖြည့်ဆည်းပါတဲ့အတော့ဦးရှင်တို့ပေးတဲ့ဘောင်းတော်ကားလို့ဒါတက္ကဋ္ဌရဲ့အဓိပ္ပာယ်ပဲရှိသေးတယ်ဟုတ်လားနောက်ထပ်ဂါထာတစ်ပုဒ်ရဲ့အဓိပ္ပာယ်ဆက်ပြီးတော့မှတ်သားကြည့်နော်နောက်တကတာကဘာပြောတော့ဆိုတော့ဦးဇင်းတို့ယောဣမသမိန်ဓမ္မဝိနေယအပ္ပမတ်တော်ဝိဟတတိပဟာယဇတိတန္တရံဒုက္ခတန္တံကရိတတိတဲ့နောက်ကတာလေးကနော်အဲ့ဒီကတာရဲ့အဓိပ္ပာယ်ကတရားသဖြင့်ဆုံးမရာဒီမြတ်စွာဘုရားရဲ့သာသနာတော်မြတ်ကြီးမှာအပ္ပမတ်တော်ဝိဟတတိအပ္ပမဒါလို့ဆိုတဲ့တတိတရားနဲ့နေနိုင်မယ်ဆိုလို့ရှိရင်ပဟာယဇတိတန္တရံအဖမှန်ဖြစ်ရတယ်ဆိုတဲ့ဒီဘဝဒုက္ခတွေကိုပယ်စွန့်ပြီးတော့ဒုက္ခတဏ္ဍာကရိတတိဆင်းရဲဒုက္ခရဲ့အဆုံးကိုပြုနိုင်လိမ့်မယ်လို့ဒီလိုပြောတာဟုတ်လားတရားသဖြင့်ဆုံးမရာမြတ်စွာဘုရားရဲ့သာသနာတော်မြတ်ကြီးမှာအပမဒါဆိုတဲ့တတိတရားနဲ့နေနိုင်မယ်ဆိုရင်ဇာတိတန်တရားလို့ဆိုတဲ့အဖမှန်ဖြစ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 ်နေရတဲ့ဒီအဖြစ်ဆိုးကိုပယ်စွန့်ပြီးတော့ဘာဟာယဇာတိတန်တာနော်ဒုက္ခတန္တံကရိတတိဒုက္ခရဲ့အဆုံးကိုပြုနိုင်လိမ့်မယ်တဲ့ကုတ္တကာဓမ္မတို့ဦးဇင်းတို့ကဒုက္ခရဲ့အဆုံးကိုမပြုနိုင်ကြသေးဘူးအပ္ပမံဖြစ်နေတဲ့ဇာတိတန္တရာကိုလည်းမပေရှားသေးဘူးဘာကြောင့်တုံးလို့မေးရင်အပ္ပမထောဝိယတတိမဖြစ်လို့အပ္ပမထောဝိယတတိဆိုတာဘာပြောတာတော့အပ္ပမာဒဆိုတဲ့တတိနဲ့စွဲစွဲမြင်းမြင်းမနေနိုင်လို့ဟုတ်လားတန်သူကလိုရင်းလေးတွေကြီးပြောသွားတာနော်ဒီမြတ်စွာဘုရားရဲ့တရားသဖြင့်ဆုံးမရာသာသနာနော်တရားသဖြင့်ဆုံးမရာဆိုတဲ့စကားလုံးလေးကလည်းလွန်ကောင်းပါနော်ယောဣမသမိန်ဓမ္မဝိနည်းနော်တရားနဲ့ဆုံးမထားတာမတရားနဲ့ဆုံးမထားတာမဟုတ်နော်တရားနဲ့ဆုံးမထားတဲ့ဒီဆုံးမသာသနာမှာအပ္ပမထဝိဟတတိမမိမလျော့သတိနဲ့သာနေနိုင်မယ်ရှုရင်ပဟာယဇာတိတန္တရာအဖမှန်ဖြစ်ရတယ်ဆိုတဲ့အဖြစ်ဆိုးကိုပယ်စွန့်နိုင်လိမ့်မယ်အဲ့လိုပယ်စွန့်ပြီးတော့မဖြစ်ဘူးဒုက္ခတန္တံကရိတတိဆင်းရဲဒုက္ခရဲ့အဆုံးကိုပြုနိုင်လိမ့်မယ်တဲ့နော်ဂါထာနှစ်ပုဒ်နော်ဟုတ်လားအခုဒီဂါထာမတို့ဦးကြီးတို့တွေဟာနော်တရားတချက်မှတ်လိုက်တိုင်းမှတ်လိုက်တိုင်းနော်သူ့ရဲ့အစိုးမကိုလိုက်နာနေတယ်လို့မဆိုနိုင်ဘူးလားဆိုနိုင်တယ်နော်အာရမထနိဂမထယုံစထဗုဒ္ဓသာသနေဒုနာထမေစုတေနာနနလာကာရဝကုံစရော
အစကနဦးကြိုးစားတဲ့လုံလာဝရိယနောက်ထပ်မြောက်နိုင်ဖို့ဆိုပြီးတော့ကြိုးစားတဲ့လုံလာဝရိယဘာဝနာနဲ့ရှင်ပြီးတော့အမြဲတမ်းကြိုးစားနေတဲ့လုံလာဝရိယနောက်သေမင်းရဲ့စစ်တီလို့ဆိုတဲ့ကိလေသာတရားကိုဖျက်ဆီးနိုင်ဖို့ဆိုတော့ကြိုးစားတဲ့လုံလာဝရိယမျိုးနဲ့ကြိုးစားပါဒီမြတ်စွာဘုရားအဆုံးအမသာသနာမှာတတိနေသာနေနိုင်မယ်ဆိုရင်ဘာမှဖြစ်နေရတဲ့ဒီအဖြစ်ဆိုးကိုပယ်ဆွန့်ပြီး
ra tu ka tha le de go ta mya swa bya ho de de na ba be ho la a ni chou ji me so lo shin long na wariya ne na pi song me so yin sin ye dukkha ye a song go a pyu nai mu la pyu nai ne da le go be a thi ka u jin do a pyo jin na ba ho la a ra u jin do di ka ni tapapada long na wariya ye a chang ne pat tet bi do da u jin do a pai 5 pai law u jin do pyo lai de lo tin ma ho la tapapada so ra ba le tu ye a de be kaw mon swa pyin pyin tan tan a thot da tapapadan daya ba na ba shi le so yin 4 ba shi de ဟုတ်လားဖြစ်ပြီးဖြစ်စေအကုသိုလ်တရားတွေကိုပယ်ရှားဖို့ကြိုးစားတဲ့ဝိရိယမဖြစ်သေးတဲ့အကုသိုလ်တရားတွေကိုမဖြစ်အောင်ကြိုးစားတဲ့ဝိရိယမဖြစ်သေးတဲ့ကုသိုလ်တရားတွေဖြစ်အောင်ကြိုးစားတဲ့ဝိရိယဖြစ်ပြီးကုသိုလ်တရားတွေကိုတွတ်တက်ခံမြင်အောင်ကြိုးစားတဲ့ဝိရိယ၄မျိုးဟုတ်လားအဲ့ဒီဝိရိယတွေကိုကြိုးစားတဲ့နေရာမှာဘယ်တိုင်းတားတိကြိုးစားမလဲဆိုတဲ့အပိုင်းကိုပြောဦးလားပြောတယ်နော်အရေးအကျော်အယိုးကျွင်းပါစေအသာအသွေးခန်းရင်ခန်းတော်ပါစေဆိုတဲ့အင်္ဂါလေးပါးနဲ့ပြည့်စုံတဲ့ဝရိယမျိုးတည်ဖြစ်အောင်ပွားရမယ်။ဆက်ပြီးတော့ပြောတာကပါလေမကြိုးစားဘူးဆိုရင်ဒုက္ခမငြိမ်းနိုင်ဘူး။ဒါနဲ့ပတ်သက်ပြီးတော့တိတ်တယဟန်ပြင်းကိုအကြောင်းပြုပြီးတော့ဟောတဲ့ဝရုဏဇတ်ဟုတ်လား။အရင်လှုပ်ရမယ့်လှုပ်ကိုနောက်မှလှုပ်ဖို့စိတ်ကူးရင်တော့နော်နောက်တစ်ချိန်မှအကြီးကျယ်ပူလောင်ရလိမ့်မယ်ဆိုတဲ့ဒေသနာပေါ့နော်။နောက်ဆုံးပြောလိုက်တာကပါတော့အရုဏဝတိသုတ်တံအပြမပြေကနေပြီးတော့လောကရတထောင်ကြားအောင်ရွတ်ရွတဲ့ကာထာတော်နှစ်ပုဒ်အလွန်မကောင်းလားကောင်းတယ်နော်တိုက်တွန်းနှိုးဆော်တဲ့နေရာမှာအလွန်ထိမိတဲ့ဒေသနာတွေပေါ့ဟုတ်လားဒါကြောင့်ပေးတဲ့ပေါ့သူတော်တို့သည်တမပဒံတရား၄ပါးလက်ကင်ထားပြီးတော့နော်အပမာဒဆိုတဲ့သတိတရားနဲ့သတိပဋ္ဌာန်ဘာဝနာလုပ်တွေကိုဆွဲဆွဲမြဲမြဲကြိုးစားပြီးတော့နော်ဒုက္ခငြိမ်းအောင်နော်ချမ်းသာတဲ့ချမ်းသာမအောင်ရအောင်ကြိုးစားအထုတ်နိုင်ကြပါစေလို့ဦးဇင်းတို့ဆန္ဒပြုပြီးတော့ဒီကနေ့ပြုလို့အထုအပ်သောဒါနသီလတမာတိပညာကုသိုလ်ကောင်းမှုအစုစုတို့ရဲ့အစွမ်းတတ္တိကြောင့်ဘုရားတပည့်တော်တို့သည်မညံပုညံမြေနိဗ္ဗာန်ကိုလင်းမြန်ထုတ်ချောက်မျက်မှောက်ပြုဝရစေကုန်သောဟုပတ္တနာအောင်စုပြုကြကုန်ရာတည်း